ဒီကကြီးတို့ကိုဒီကမာကြီးတို့ကိုနှိပ်အနှိပ်ဆက်ဆုံးတော့ဘသူတုံးလို့မဲလို့ကြည့်ရင်ဘယ်လိုပြောမတုံးဟိုပဋိစ္စသမုပ္ပါလို့ပြောအခင်ပြောပါတစ်ခုတည်းပြောပါဘုရားပါဘုရားပြောဟိုဆရာကိုဓမ္မပဋိစ္စသမုပ္ပါလည်းရတယ်မဟုတ်လားဝိဇ္ဇာပြဆရာသင်္ခါရလာသနာပြုရာဥပါဒါနာဒီပါရိညာရီနဲ့ပေါ့ကြောက်ကာယကံဝိကံမနောကံကဖဲဟာဖဲဟာနဲ့အဲ့လိုပြုပြီးတဲ့ဒီဒီသားဒီကမာကြီးတို့ကိုအနှိမ့်ဆက်ဆုံးကဘာတော့ပြောမှတိမတိမအမအမကိုပယ်နိုင်ပါလေဒကမာကြီးတို့ဒကာကြီးတို့ကအနှိမ့်ဆက်ဆုံးအနှိမ့်ဆက်ဆုံးတော့ပဋိစ္စသမုပ္ပါအဲလိုဆိုဘယ်သူမှမသိသေးဘူးလေဘယ်သူတော့ထင်ကြတော့တရားတမျိုးပြန်နေလေဝင်ရတာလည်းဘာတွေဘာတွေဘာတွေကနေဆက်နေသတုံးအခုရနေဆက်နေသာကိလေသာတွေကတကယ်သိမှတကယ်ဟန်နေတော့ကိုမှအနစ်ဆက်ဆုံးကဘာတော့ကိုနှိမ့်ဆက်နေတာဘာတွေတော့အကုန်လုံးသဘောတူဗလားကိုဝန်းနေရကဘာတွေအခုရှိနေတုံးကိုဝန်းနေကအခုဘာတွေဖြစ်နေတုံးအခုဘာတွေဖြစ်နေတဲ့တုံးဆုံးဘာမှမဖြစ်ဘူးလားအဝိဇ္ဇာကတော့ခင်မမတည်သေးဘူးအဝိဇ္ဇာဆိုတာကတော့စာလိုတာတည်သေးတာသစ္စာလေးပါးကိုမတည်တော့အဝိဇ္ဇာပြီးရင်မာတော့သစ္စာပါကိုမှာအနစ်ဆက်ဆုံးအဲဒီပဋိစ္စသမုပ္ပါဒ်လို့ပြောပါလို့ဆိုရင်ဒါလို့ပြောမလို့ဟမ်အဲဟုတ်တယ်သင်္ခါရအနစ်ဆက်ဆုံးကိုဝင်နေမှာလေဒီအပိစ္ဆာဗျာပါဒမိစ္ဆာဒိဋ္ဌိဆိုတော့ဘာကံတော့အဲ့ဒီကံဆိုတဲ့သင်္ခါရပဲသင်္ခါရကအနစ်ဆက်ဆုံးအနစ်ဆက်ဆုံးသင်္ခါရဝင်းနေမှရှိတယ်စိတ်ကိုနေသမောရဆဲနေလဲမတက်ရင်ဝင်းနေကဆဲနေတက်ရင်လည်းဝင်းနေကလောဘသဘောကျမနောကံအပိညာရဲ့ဗျာပါဒရဲ့မိစ္ဆာဒိဋ္ဌိရဲ့အဲ့ဒါဟုတ်ကြလားမဟုတ်ဘူးလားလို့လားစိတ်တွေလိုက်သံပြီးတော့တပည့်သင်္ခါရဒုက္ခရဲ့အနိစ္စဝတ္တသင်္ခါရရဲ့သင်္ခါရကြီးပြီးတော့အဘိဓါဗျာပါဒမိစ္ဆာဒိဋ္ဌိတဲ့စကားမပြောလိုက်နဲ့ဟောလိုက်ဟားလိုက်ရင်မနောကံကြီးကဖြစ်ပြီအဲ့ဒါကိုအနိစ္စဆုံးဟာကံပဲတဲ့ဟုတ်ကြလားဟုတ်ပါပါဘုရားပြီးတော့ကိုကံကြွားရည်လောက်ပြီးတော့ဟောလူရဲ့နဲ့တရားလည်းဖြစ်အောင်မှာဖြစ်ပြန်တော့လဲအိုရနာရသေးရအောင်မှာအဲ့ဒါဈာရောင်ကိုကံကင်းအောင်ငါလောက်ရမှာမဟုတ်ဘူးလားမှန်ပါဗျာဆိုတော့ကံကလည်းအတော်ရရနေတော့ဖြစ်တဲ့ကုသိုလ်ကံ
အဲ့ဒါကလည်းအာတောတရားပါရင်ကုသိုလ်ကံကလည်းသမှုရိယဖြစ်နေတယ်အဲ့ဒီကံတွေကိုဟာကိုယ်မှာအနှိမ့်ဆက်ဆုံးဟာဘယ်ဟာတုံးလို့မဲလို့ရင်ဘယ်လိုပြောမတော်ဘူးကံတိခါရပါခင်ဗျာနောက်ဆုံးလာတဲ့လူတွေအဲ့လိုတလုံးတလုံးလေးအရေးကြီးတဲ့ဟာကိုယ်မှာအနှိမ့်ဆက်ဆုံးဟာဘာတုံးလို့မဲလို့ရင်တင်ခါရကံကံလို့ပြောရတယ်အဲ့ဒါ30ဘုံရှိအောင်ညံရောက်သွားတယ်တရားအဖြစ်ခုတ္တဘုရားရှိအောင်ညံရောက်သွားတယ်ဟုတ်ကဲ့ဒီဇီဟာကတော့တော့အလေးနဲ့ဆုံးတော့အကောကအနစ်သက်ပြန်ဆုံးဖြစ်တဲ့အဲဒီကံညာမမြဲဘူးတဲ့ဟုတ်ကဲ့လားမှန်ပါဗျာအဲအဲ့လိုကံဖြစ်ပြီးဆိုလို့ရှိရင်အကြောင်းပါလာတယ်ကံဖြစ်ပြီဆိုရင်ဘာပါလာတော့အကြောင်းပါလာပါလေခင်ဗျာအဝိဇ္ဇာတော့တဏှာဥပါဒံတော့အဲ့ဒါကြောင့်ဟောသေဆုံးနေရာကြတော့ဥပါဒောဒုက္ခံနဲ့အဲ့ဒါလိုမျိုးပြောတယ်ဥပါဒောဖြစ်ခြင်းသည်သောဇံဥပါဒောဖြစ်ခြင်းသည်ဒုက္ခံဒုက္ခမိဤဒုက္ခံဒုက္ခမိဒုက္ခံဒုက္ခသစ္စာမိဤဒုက္ခံဒုက္ခသစ္စာမိမင်းတို့ကတော့ဒုက္ခသစ္စာတော့မသိမှာဘူးဖြစ်တာပဲကြည့်ရအောင်မရှိသေးဘူးနှင်းချက်မဆက်ရသေးဘူးအဲ့ဒါကိစ္စအဲ့ဒါကြီးကလောဘီဖြစ်အဝိဇ္ဇာအဝိဇ္ဇာတမှုတရားသင်္ခါရတမှုတရားဝင်အဲ့လိုလာတယ်အဝိဇ္ဇာကမသိလိုက်ဘူးသင်္ခါရကတော့ဖြစ်ပြီအဲလိုပါမျိုးအဲ့ဒီအနေကိုယ်ကိုအနစ်ဆက်ဆုံးဖြစ်တဲ့သင်္ခါရဟိုကံကိုပေါ့ဟာပရိစ္ဆာသုံးပါးမှာအပြင်တော့အဝိဇ္ဇာပစ္စယကလည်းသင်္ခါရဥပါဒနာပစ္စယကလည်းကာမဘောမဟုတ်ဘူးလားအမှန်အဲ့ဒီကံကိုယ်ကိုနှိမ့်ဆက်တဲ့ကံဟာနှိမ့်ဆက်နေတယ်ကိုယ်ကိုနှိမ့်ချက်နေတယ်လို့ဆိုတော့ကိုယ်ကနှိမ့်ချက်သာလားကံကနှိမ့်ချက်သာလားကံကနှိမ့်ချက်သာပါဘုရားအဲကိုယ်ကိုနှိမ့်ချက်တာကံအဲ့လိုတတ်တုပြတတ်တုပြတော့အဲ့ဒီကံကြီးဟာဘာတစ္ဆာဖြစ်သွားတော့ဒုက္ခတစ္ဆာဖြစ်သွားတယ်အဲဒုက္ခတစ္ဆာဖြစ်သွားတယ်ကံဟာဒုက္ခတစ္ဆာဆိုတော့အာတော့အပါပါပြပါပြီးတော့လုပ်ရင်လေသူကသမှုရကုသိုလ်ကလည်းသမှုရသစ္စာဖြစ်သွားတယ်အာသဝပါပြီးတော့လုပ်တဲ့ကုသိုလ်ခေါ်လိုက်သာအာသဝပါပြီးတော့လုပ်တဲ့ကုသိုလ်အာသဝဆိုတာကဟောလောဘဒိဋ္ဌိမောဟအာသဝဆိုပါတော့လောဘဒိဋ္ဌိမောဟအဲမောဟဆိုအဝိဇ္ဇာလည်းပါတယ်လောဘလည်းပါတယ်ဒိဋ္ဌိလည်းပါတယ်မနောကံကဘာပါတော့ဘိဒါဘိဒါဘာပါဘာပါကွဲတုံအဝိဇ္ဇာနဲ့အဝိဇ္ဇာကလည်းပါပြီသားလောဘဒိဋ္ဌိမောဟလက်ချုပ်ရွေးရေစံလောဘဒိဋ္ဌိမောဟအတော်တရားကရောအာမနောကံကရောသိက္ခာသဗ္ဗာဒိဋ္ဌိအဲဘာလဲတကူမပါသရုံသဗ္ဗာဒအဲဇဘာဒဇဘာဒကတော့ဒေါတာဆိုတော့ဒေါဘရှိရင်တော့သူ့ရှိတော့မှာပဲဒေါဘမရှိရင်သူ့ဒေါတာမရှိဘူးလိုချင်တယ်လိုချင်မရရင်ဒေါတာဖြစ်တာပဲညာပိဿာနာတပတိလည်းမပါဘူးလားအဲလိုရင်းလိုရင်းမရရင်ဒေါသဖြစ်တယ်။အာမတည့်တဲ့လူနဲ့အတူနေရရင်လည်းဒုက္ခဖြစ်တယ်။ဟုတ်ကဲ့လား။အဲ့ဒါတွေလည်းဟိုကာယကံဝစီကံတွေကမလွတ်တော့ဘူး။အဲ့ဒီအဘိဓါတို့ရပါဒတို့မိစ္ဆာဒိဋ္ဌိတို့လောဘဒိဋ္ဌိမောဟတို့ဆိုတာကစိတ်ကြစား
这个是好的，这个是必然的，这个是必然的。等看到阿古多多来别多的话，喂，等看到来别多的呀，各个国际的，等看到表面的鱼，或者可以看到我们表面的鱼，表面他们队伍，啊，哎，就是都看要国民。你们阿里克的嘛，原来没说亚队伍，下路没说队伍，马里亚队伍。哎哎，那个摩哈伯，罗巴德提摩哈，摩哈说的阿古鲁伯，摩古拉，奥比萨呢都挂出去嘞。乌贝卡大公，不是一个亚当比乌的，乌贝卡大公。奥德萨当有个美干地，伊玛尼可以比说，奥德萨呢，外省呢，摩哈来了，乌西格萨呢，摩哈，下面对乌西格萨名，哎呀，摩哈变的比，那边呢，长米阿里面，我这个里个来收来打，那都下面的，哎呀哎呀，摩哈过来，哎，摩哈我哪个碰呢？那年喏，今年来打靶那个，哎呀，哎呀，恁看啥的？阿古多，啊，为啥说阿古多不？阿古多说恁看啥的？你呀，你嘞，哎呀，哎，恁看啥？那家伙老不一样，哎，恁看啥？他妈的，去老不一样，哎，恁看啥的？看那工业施工，表面工，哎，那啥，那模糊。那个模糊，我家讲吃的，哎，都吃什么？新鲜的呢？哎，我爸说就看那猪肉呗，都吃什么？新鲜的。哎呀，我爸说就看，就可怜。哎呀，我们皮皮怎么样？头发在啥里搞的？哎呀，别家都买错，哎，你欧巴家我，你啥都有。哎，你看那业务，你看那还过什么业务？我又没来付，我来没媳妇。哎，就是那家出来的。哎，你听我说哈，我就没来哭，说我来就出来的，我来没事用，我来就下，我就没来大家就下。哎哎，你听我说，不如弄个干，干净卡啥的。哎，都干这啥？哎，他们都干做不着嘛？这些娃娃个，没顾着，现在娘的那边，你咯？哎呀的啊！你说啊，哎呀，那个最麻雀的头卡一啥呢？哎，就说的，哎，你检查查的，干我不？哎，干检查查的呀，那嘛没被这边呢，拿六张毛符。那家呗，哎，就说话的。你看那干呢？我们老干，我们老干啊，我们老干说过嘛呗，别打呗。过来地下呗，过来就把贵州，说俺奶奶，俺奶奶那一家呗，哎，干啊，俺们把呗干，哎，干俺们去补。
အဲ့ဒီကံကအဲ့ဒီငါဆိုတဲ့အဝိဇ္ဇာပေါ့မောဟပါတော့အာတဘောလည်းဖြစ်နေတယ်အာတောကုန်ရင်လို့ရှိရင်အဲ့ဒီငါကိုလည်းလောဘဒိဋ္ဌိအာမောဟအာဒိဋ္ဌိနဲ့မောဟကအဲ့ဒါဝင်နေမှာအဖြစ်ဆုံးပေါ့လောဘနဲ့ဒိဋ္ဌိအဲဒါကြောင့်ဒိဋ္ဌိကိုအရင်ပယ်တော့သောတာပန်ဆိုရင်တော့အဲနည်းနည်းလေးဒိဋ္ဌိဆိုတဲ့ငါကံလေးသက်သာသွားတယ်။ဩဒါလည်းငါမဟုတ်ပါလားဒါအဝိဇ္ဇာပြုစရာသင်္ခါဝါစာပါကလားဥပါဒနာပြုစရာကာမဘဝပါကလားအဲ့လိုနှလုံးသွင်းရကြလားအဝိဇ္ဇာပစ္စယသင်္ခါရပါကလားသောဇံအဝိဇ္ဇာပစ္စယသင်္ခါရပါကလားအဲဒါကနှလုံးသွင်းတာအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးနှလုံးသွင်းတော့ငါပါလေလားမှန်ပါပါငါမရှိဘူးလားအဲ့တော့အကြောင်းနဲ့ပရိစ္ဆေသုံးပါးသိလိုက်တာလေးနိုင်ကိုဒိဋ္ဌိမရှိတော့ဘူးတဲ့အဲ့တော့တောတာပါဖြစ်သွားတာအဲ့လိုပါမျိုးဘုရားရှင်ရောက်သွားရင်သင်္သာတိဗုဒ္ဓရှင်ရောက်သွားရင်ရှင်အတ္တရီရောက်သွားလိုက်ရင်အဲ့ဒီရေဓမာဆိုတာကအဲ့ဒီကံသင်္ခါရလေးကိုခေါ်ဒုက္ခသစ္စာကြီးပို့ကိုအနစ်သက်ဆုံးငါကလေးကိုနဲ့ပါနေတဲ့ကံကလေးပေါ့လောကီကြီးဖြစ်သွားတယ်အဲ့ဒါလောကီဖြစ်သွားတယ်ဒါကြောင့်ရေဓမာဆိုအဝါကောက်တော့လဲတင်းလောကီကိုကောက်တယ်လောကီကောက်တာအရာကျဲသွားတယ်။ဟုတ်လဲဟုတ်တာပဲလောကီ။ကျဲဘူးမကပေါ့။ကျဲသွားတယ်။လူတွေနဲ့တည်းဒီမားတွေကံမရှိဘူးလား။ရှိပါဘူး။မြတ်စွာဘုရားကံရှိသေးလား။ရှိပါဘူး။ရပါဘူး။အဲ့ဒါလိုအဲ့လိုကျဲ။ဘာဘူးလို့မရှိတော့ဘူး။အာတော့မရှိတော့ဘူး။အာတော့ရှိသမျှကံရှိမှာပဲ။အာသောကဘာတော့လောဘဒိဋ္ဌိမောဟလောဘကတော့သာတော့လောဘကလိုချင်တယ်ဆိုတာကအဝိဇ္ဇာနဲ့ဒိဋ္ဌိမရှိဘဲနဲ့မလိုချင်ဘူးလိုချင်တာသိတယ်မဟုတ်လားလိုချင်တာမသိဘူးလားသိသလားသိပါတယ်ဆိုတာဘာလို့ကြောင့်လိုချင်တယ်တော့အဝိဇ္ဇာကြောင့်လိုချင်အဝိဇ္ဇာနဲ့ဒိဋ္ဌိကြောင့်လိုချင်တာအာသော၃ပါးကိုရေးထားပါအာသော၃ပါးဘယ်ဟာတော့လောဘမနောကံနဲ့အတူတူပဲဘာမှမကွာဘူးအဲ့ဒီမနောကံကိုကိုယ့်အကူထိန်းသိမ်းနိုင်လို့ဒီမရဘူးလားရမလားဆိုတော့အတ္တလားအနတ္တလားဒီအတ္တပါဗျာအာတော်တရားဟာအဲ့ဒါမှအာတော်ကဒိဋ္ဌိအာတော်မရှိဘူးနောက်တကအဲ့လိုဩငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါကိုယ်မဟုတ်ဘူးမဟုတ်လားအနတ္တအနတ္တအဲ့လိုဆိုရင်တဖြည်းဖြည်းအာတော်တွေကကုန်းမကုန်မသွားဘူးလားကုန်းသွားပါမယ်လောဘဆိုတာကအဝိဇ္ဇာနဲ့ဒိဋ္ဌိရှိနေလို့အဲ့ဒါစိတ်သစ္စာလိုချင်တယ်ဆိုတာစိတ်မပါဘဲနဲ့ဖြစ်သလားဖြစ်ပါဘူးဒီထက်ကဘာလိုချင်လိုက်တာမရှိဘူးလားရှိပါဘူးကိုယ့်ကိုယ်မေးကိုယ့်ကိုယ်လှုပ်ကိုယ့်ကိုယ်အမှန်ဆုံးဖះကဟောရုံဟောတယ်ငါဟောရုံမင်းတို့ကမင်းတို့လို့ရမှာဆိုအဲ့ဒါညံပြီးလို့လို့ရမှာအာတော်ရေးလိုက်စမ်းသောဘာဒိဋ္ဌိမောဟအဲ့ဒါမှတ်ထားမနောကံရေးလိုက်စမ်းဒိဋ္ဌိမောဟသောဘာဒိဋ္ဌိအတူဘယ်နှခုပါတော့နှခုပါတယ်ကွဲတာဗာလေးပဲကွဲတော့ဗျာပါဒနဲ့လောဘဟုတ်လားအတူတူပါပဲဗျာပါဒနဲ့လောဘနဲ့ဗျာပါဒကလိုချင်တာမရရင်ဒါဗျာပါဒဖြစ်တာပါပဲဤပါဒကိုခရီးထွက်ကနေရှာလို့မရရင်ဒေါတာမဖြစ်ဘူးလားဟုတ်ပါရဲ့ဟောမန္ဒီမာနဲ့အဲ့ဒါဗျာပါဒတွေပေါ့ဘာဖြစ်လို့ဟောမန္ဒီမာမန်တော့ဗျာပါဒမရှိဘူးမင်းမပြောတာဘူးဘာဖြစ်လို့ဟောမန္ဒီမာမန်တော့တော့ရှားမတွေ့ရိုးရင်းကရှားမတွေ့လို့တခါကအဝါကော
ဥစ္စာကမပြေဘူးဥစ္စာကမပြေဘူးဒီလောကီလေးတော့မပြေတဲ့နောက်မှာဟောလောကုတ္တရာဘယ်ပြေတော့ဘာဘူးလို့ဗျာပါဒများတော့ဘူးဒီတာသာမရဘူးပါဗျာအဲ့ဒါရံပိဋ္ဌာနာတာပဋိညာအတူတူပဲရောချင်းနေကနေကောကသူ့မှာမမှားဘူးလားမှားတာမိစ္ဆာတိတ်တိမပါပါဘူးလားမှန်ပါပါဗျာရောချင်းနေကရောချင်းနေတော့မိစ္ဆာတိတ်တိလည်းပါတယ်ဗျာပါဒလည်းပါတယ်အဲဘာသူ့ရောမနောကနဲ့အာတဝရောဇံအဲ့ဒီမနောကနဲ့မှာအာတဝမပါဘူးအာတဝကုန်လို့ဆိုတာကံကိုကြည့်လိုက်ကာယကံပြတနာကိုကိုယ့်အကိုပြရတယ်ပုံဝင်ရမနောကံမရှိဘူးလားရှိသလားရှိပါရဲ့ခင်ဗျာမနောကံဘာကြောင့်ဖြစ်သတော်မနောကံမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ခင်ဗျာအဲ့ဒါလို့သိအောင်လုပ်ပါလို့ဆိုမှပဲအဲ့ဒီမနောကံဘာလို့ဖြစ်သတော်ပရိစ္ဆာသုံးပါဆိုရင်အဝိဇ္ဇာတဏှာဥပါဒံပေါ့မနောကံဘုလို့ကြောင့်ဖြစ်တဲ့တော့အဝိဇ္ဇာတဏှာဥပါဒံအဲ့လိုပြောပါပြောကြအောင်လုပ်ပါလို့ဆိုမှမနဲ့မပြောတဲ့တာကြီးဖြစ်ဖြစ်နေတော့ဒီကအတော်ရလဲကုန်ခြင်းနဲ့ဟောဖုံးတော့ကရှင်းတော့ကဘကုဏ္ဏမကြီးတော့မဖြစ်ရင်မလားကံသုံးပါမာဓုမပါကံသုံးပါမာဓုမပါသူဟာမိသွေးတော်ဖြစ်သည်သူဟာမိသွေးတော်ဖြစ်သည်မိသွေးတော်ကြီးကဘာလဲဘာလဲကုံလို့တော့အတော်ရေးရာကုံလို့ဒုစရိုက်တရားတွေလုံးကံတုံးမားတဲ့မှာဒုစရိုက်မပါဘူးလေအဲဒုစရိုက်အောင်မဖြစ်အောင်ဘယ်လိုနေကြုံသိရလားမသိပါဘူးမမသိတယ်ပါကိုမသိဘူးမဟုတ်ဘူးလားမနှောတဲ့မှာဒုစရိုက်မပါအောင်ဘယ်လိုနေကြုံအဲသမာဓိကြီးပြအောင်ဒီမှာသမာသင်္ကပ္ပမဟုတ်ဘူးလားမှန်ပါဗျာဒါကြောင့်ခံသုံးပါးမှာမဲ့ပင်ပါခံသုံးပါးမှာမဲ့ပင်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်ဒီနေ့မှဒီမှာသင်္ကပ္ပကဘာရှိသေးတုံးရောဇံအဲ့လိုတဲ့တဲ့ပြောရမှာဆိုရင်အဲ့လိုပဲပြောပရိစ္ဆေသုံးပါးနဲ့ပြောရင်အရင်ဒီပြောရင်ပြာကိုကိုအတိညာအရင်ပဲ့ပြီးဟောတယ်ပြောတယ်တရားမဟုတ်ဘူးလားမှန်ပါတယ်ခင်ဗျာအဲအဲ့လိုမှကိုကအတိညာဖြစ်တော့မှာပေါ့အတော်နဲ့မနောကံနဲ့ဘာတူသရုံအဲ့ဒါမျိုးရေးကြည့်မှာဩအတော်နဲ့မနောကံဘူးတော့မနောကံဘူးကြောင့်ဖြစ်သရုံဝိညာဉ်အဝိဇ္ဇာဆိုတာကတစ္ဆာလေးပါမသိလို့ဖြစ်ရတဲ့အဝိဇ္ဇာ။ဒီတော့အဲ့ဒါကိုမသိအောင်အဝိဇ္ဇာကိုချိဖြစ်နိုင်တဲ့တရားကဘယ်တရားတော့ဘုရား။ဘာသမာဓိတရား။သမာဓိတရားဆိုရင်ဘယ်ဖြစ်အောင်ရောက်တဲ့ခြင်းတော်ဘုရားဇံ။သမာဓိတဆိုရင်ကိုယ်တည်းဘူးဖြစ်အောင်မညာဘုံညာတရားရောက်အတော်ကဘယ်တိအောင်ရောက်တော့ဂုတ္တရုံရောက်တယ်။တမာတိတိကဘယ်ရောက်တော့မဲ့ညာတိအောင်ရောက်တယ်။မယုံမှုလားဇွန်တလား။မှန်ပါရဲ့။အဲ့ဒီကျန်နေကဘယ်လိုရတဲ့တော့အဲ့လိုကျန်ပေးမှရတယ်။ဒါတမာသင်္ကပ္ပဘယ်သူတော့တမာသင်္ကပ္ပတမာသင်္ကပ္ပကိုဘယ်သူလို့ခေါ်မတော့တမာတိတိလို့ခေါ်မှာဘယ်သူလို့မှမခေါ်ရဘူးတမာသင်္ကပ္ပဟာမက္ကတ္တ။သမာသင်္ကပ္ပဟာဘယ်သူလို့ခေါ်ကြတော့အဲ့လိုသစ္စာရှုတဲ့လူရောရှိသေးလားရှိပါပါတရားနာတဲ့လူရောပါရောအဲ့လိုမရှိတော့ဘူးအဲ့ဒါကဘာနဲ့ပြောကြတော့ဆိုသစ္စာနဲ့ပြောဘာနဲ့ပြောသစ္စာနဲ့ပြောပရိစ္ဆေသမုပ္ပါဒ်နဲ့ပြောရတယ်သစ္စာနဲ့ပြောရတယ်အဲ့လိုဆိုတော့ကောမှာဝိသိကိစ္စရှိသလားရှိပါပါဝိသိကိစ္စမရှိရင်ဘာဖြစ်တော့သောတာပတ္တိအဲ့လိုသစ္စာသစ္စာဒိဋ္ဌိကိုအဲ့လိုပွားတာကိုယ်မှာအနိစ္စဆုံးတရားဘယ်တရားတော့သတိပါရပါဘုရားအဲ့လိုသိကြပြီသိကြပြောလဲပြောပါတည်လဲတည်ပါ
มโนกันนี่อ่ะไม่ป่าวล่ะป่าวครับแต่ไอ้มโนกันอ่ะทีนี้คว้ากันทีมโนกันนี่อ่ะเราไม่เอาหรอกไม่เย็นไหนมูทำไมโอเล่เช็ดแต่ซีเล่ยองเนี่ยมโนกันนี่เราไม่เอาหรอกงามยาละตะมามโนกันเนี่ยมาดิตุ๊กตาแกจ๋าโจยาชีโหย่างจ๋าโจยาชีถั่วจ๋าย่างไปยี้อยู่ว่ะโตล่ะมันอนายอกเปียวไล่ตามานี่ยาดูเลยเหมี่ยวๆปะလုံးလုံးလာလာကံသင်္ခါရဖြစ်တာလားကံသင်္ခါရဖြစ်တာပါဘုရားဘယ်လိုစကားပြောမလို့ပြောရင်မဖြစ်တာတော့ကံသင်္ခါရဖြစ်တာပါဘုရားဘယ်လိုလက်နဲ့တော့တော့ဘာဖြစ်တာတော့ကံသင်္ခါရဖြစ်တာပါဘုရားအဲ့နဲ့မပြောရရင်ဘာဖြစ်ကြတော့ကံသင်္ခါရဖြစ်တာပါဘုရားဖြစ်တာဘာသစ္စာတော့ဒုက္ခသစ္စာပါဘုရားအဲ့ဒါငါမပါဘူးလားဖြစ်တဲ့တည်းအဲ့လိုပြီးသွားတယ်ဒါမှမဟုတ်သစ္စာလေးပါပြီးတယ်ပိုင်ပိုင်ပြီးတယ်လေသို့မလို့ဖြင့်သူကပြောတည်တာသူကပြောတည်တာနဲ့ကိုယ်ပိုင်ပြီးတာနဲ့မဟာကွာတော့အခုကိုယ်ပိုင်သိအောင်ပြောနေတာရင်းမိသလားကိုမှအနစ်ဆက်ဆုံးဆိုတော့မနစ်ဆက်အောင်ဘယ်သူကလုပ်ပေးမှာတော့အဲအဲ့လိုသိသွားတော့အဲ့ဒါကံသုံးပါးကာယကံဝစီကံမနောကံဖြစ်တိုင်းကံသုံးပါးမှာမဲ့ပြန်တမာဒိဋ္ဌိတမာဒိဋ္ဌိတမာဒိဋ္ဌိနဲ့ပါတော့မိစ္ဆာဒိဋ္ဌိဝင်နိုင်လေလားဝင်နိုင်ပါဘူးအဲ့လိုဟာမျိုးအဲ့ဒီမဲ့ပြန်ကြီးတဲ့ပါနေတော့ဗောမဲ့ကအမတေဖြစ်သွားတယ်အမတ္တပဒံဆိုတော့အပမာတော့အမတံပဒံအမတေအမတေပြစ်သွားတယ်ကာယကံထဲမှာလည်းဓမ္မဒိဋ္ဌိပါတယ်သမဲ့ချက်ရဲ့သမာဓိဒိဋ္ဌိနဲ့ကျက်တယ်ဘုံတော့တော့ဓမ္မဂတိပေါ့အဲဒီပြိပံပေါ်တော့ကတိရံပေါ်တော့ကတရားကအဲ့ဒါတော့တိပဲဖြစ်တယ်သူဓမ္မဒိဋ္ဌိပေါ်လိုက်တော့အာသောနဲ့မနောကံနဲ့ညီမျှတော့ဒါကအသောတော်မကုန်နိုင်ဘူးလားကုန်နိုင်လားမကုန်ရင်မူလားကုန်ရင်သလားကုန်ရင်ပါဘုရားကုန်ရင်ကုန်မဲ့ဟာနဲ့လုံတော့ဒါဘုရားဘာပါတော့မှပြောရမယ်တော့ဆိုင်နဲ့တမာဒိဋ္ဌိသွားတယ်တမာဒိဋ္ဌိစားတယ်တမာဒိဋ္ဌိပေါ်ကံသုံးပါးမှာမက်ခင်ပါကံသုံးပါးမှာမက်ခင်ပါပါတယ်တော့သုဝါဒိယဒိဋ္ဌိအရင်မှာမိစ္ဆာဒိဋ္ဌိမရှိတော့သောတာပတိမေသဇသာအရင်မှာဘာမဖြစ်တော့တော့မိစ္ဆာဒိဋ္ဌိမဖြစ်တော့နောက်တော့လောဘနဲ့မတော်ဘူးလားရာဂဒိဋ္ဌိနဲ့ရင်ရာဂနဲ့ဒိဋ္ဌိများရင်ရာဂများပါဘူးဒိဋ္ဌိဘာပုလို့များတော့ပုလို့ဆိုတော့ဒိဋ္ဌိများဒိဋ္ဌိများရင်ရာဂများဒိဋ္ဌိနဲ့ရင်ရာဂများအဲ့ဒါနဲ့ဒိဋ္ဌိနဲ့ဆုံးပြရတယ်။ဒကာကြီးလက်နည်းနဲ့ထိုးလိုက်ရင်ဘယ်နဲ့လုံးမတော့ဒကာကြီးမဲကြီးကိုလက်နည်းနဲ့ပိတ်ထိုးလိုက်ရင်ဘယ်နဲ့နေမတော့ပြောပါဤနေလိုက်မှလားအဲ့တော့ဒိဋ္ဌိနဲ့ကြည့်အတိတ်မလုပ်ပါဘူးဟုတ်ပါဒိဋ္ဌိမနေဘူးနဲ့လေကိုအဲ့လိုနဲ့စမ်းရမယ်ဒကမာကြီးတို့ရောလူဝန်ဆွဲပါချရရနဲ့ဆိုရရင်ဘယ်နဲ့နေမလို့ဒိဋ္ဌိနဲ့လို့ရှိရင်ငြိမ်ငြိမ်နေတယ်ဒိဋ္ဌိမနေလို့ရင်လာစမ်းစမ်းမှမညာတဲ့ကလေးမင်းကအဲ့လိုတက်ဟောကိုသွေးကမလို့ကိုတရားသာတန်တတိကကိုသွေးလို့ပါလေအဲ့လိုဘုရားစိတ်ပါလို့ဆို
ဟောနောက်မှလာတဲ့ယောဂီကြီးကိုယ့်ကိုအနှစ်သက်ဆုံးတရားကဘယ်တရားတော်ဒီဒီတရားကြီးတွေမေးပြီးပြီးပြောစမ်းအဲ့ဒါကြည့်ဆိုတော့မနောကံဆိုတော့ကာမမကာဟာဒိဋ္ဌိကမနောကံကြီးတယ်ဒါသူကဒိဋ္ဌိပြောတယ်ဒိဋ္ဌိကိုမနောကံကောက်လိုက်ရင်ကာမဖြစ်ဘူးလားဖြစ်ပါတယ်ကံသင်္ခါရမဖြစ်ဘူးလားဖြစ်ပါတယ်သင်္ခါရဖြစ်လို့ရှိရင်သူကဒုက္ခသစ္စာမဖြစ်ဘူးလားဖြစ်ပါတယ်အဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရမဟုတ်ဘူးလားဟုတ်ပါတယ်အဲ့လိုမှရှင်းသွားတယ်အဝိဇ္ဇာပြညာသင်္ခါရဒုက္ခသစ္စာသာဒုက္ခသစ္စာသိတာပဲအဲ့လိုပေါ့ဒိဋ္ဌိဒိဋ္ဌိကပြီးတော့အာသောတရားတွေလည်းပါမနောကံတွေလည်းပါဒိဋ္ဌိကပါတဲ့ပါတော့အာသောတရားတွေပါမနောကံအာသောကုန်မှဒိဋ္ဌိကုန်လာအကုန်လုံးကုန်သွားနုတိယပါပေါ့ကိုယ်ကဒိဋ္ဌိလေးတင်ကုန်တော့ဘောကာမတော်ကနာနေနေနေဩကလာဒိဋ္ဌိများလေကိလေသာလောဘများလေပေါ့ဒိဋ္ဌိများလေလောဘများလေဒိဋ္ဌိနဲ့လေကိလေသာလောဘနဲ့အဲ့ဒါကိုတတုကရလို့ဒိဋ္ဌိနဲ့မှတဏှာနဲ့ဒိဋ္ဌိမနဲ့လို့ရေတဏှာနဲ့ရည်ရည်ကပဲမဟုတ်ဘူးလားဩကလာဟုတ်ပါဘူးအဲ့အဲ့လိုအပေါက်ကိုဇာမယတ္ထဘုရားကြားတော်မှာဘုံတိုင်းမှန်သွားတယ်အဲ့ဒါယတ္ထဘုရားခေါ်ယတ္ထဘုရားဘုရားကဖြစ်တာတော့ဟုတ်တာတော့အဲ့ဒါဘုံတိုင်းမှန်သွားတယ်ပြောရတယ်ဟုတ်ကဲ့မို့လားဒိဋ္ဌိဆိုတော့အကြောင်းရှာတော့မတွေ့ဘူးကံဆိုတော့အကြောင်းရှာတော့အဝိဇ္ဇာတွေ့တယ်အဝိဇ္ဇာပြည့်စရာသင်္ခါရသွားကြည့်တယ်။ဒါကြောင့်ကိုယ်ရောမာအနှိမ့်သက်ဆုံးဟာသင်္ခါရလို့ပြောရင်မလွဲတော့ဘူး။ကိလေသာလည်းသင်္ခါရခေါ်တာပါပဲ။အာတောလည်းသင်္ခါရခေါ်တာပဲ။ကြောက်အဲ့လိုဒိဋ္ဌိလိုအာတောလိုလောဘလိုပုံမြင်တယ်လို့ဆိုလို့ရှိလို့ရှိရင်သူတိုက်လိုက်နေလို့မကုန်ဘူး။သူ့ကိုနိုင်တဲ့တရားရှိတယ်။အမှန်တည်းအာတောဆိုလို့ရှိလို့ရှိရင်ကိုယ်တူတိုင်အောင်လိုက်နေတယ်။တမာဒိဋ္ဌိလို့ဆိုလို့ရှိရင်မဉ္ဇဏ်တောင်ရောက်သွားတယ်။အာတောကောင်မလွန်မူလားလွန်တယ်လား။မလွန်ပါဘူးခင်ဗျာ။မနစ်သက်နိုင်ဘူးလားနစ်သက်နေလား။နစ်သက်နိုင်ပါဘူး။အဲ့ဒါတမာခေါ်တယ်။တမာဟာဒိဋ္ဌိကတော့ဟောမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာထည့်လိုက်ရင်မနှောတဲ့မှာမိစ္ဆာကြီးရှိတယ်။မနောရတ္တမာထက်မှတမာဒိဋ္ဌိဖြစ်တယ်။အော်မဟုတ်ပါခင်ဗျာ။ဒီလိုစဉ်းစားပြရတယ်။အော်ငါမဟုတ်ပါခင်ဗျာ။ဆိုရဲစောင်း။အော်ငါမဟုတ်ပါခင်ဗျာ။အဲ့ဒါဘာတော့တမာဒိဋ္ဌိ။တမာဒိဋ္ဌိ။အရင်အရင်မှာအော်ငါဟုတ်ပါကလားစောစမ်းအော်ငါဟုတ်ပါကလားအဲ့ဒါပါတော့သိတာသိပါခင်ဗျာကဲကဲသမာဓိတိကအော်ငါမဟုတ်ပါကလားစောရိစမ်းအော်ငါဟုတ်ပါကလားအဲ့လိုမှသမာဓိတိဖြစ်တာပေါ့ငါမပိုင်ပါလားငါအစိုးမရပါဘူးလားငါချင်းတယ်လို့မဟုတ်ပါကလားမဟုတ်ဘူးလားဟုတ်ပါခင်ဗျာအဲ့ဒါမှအဲ့ဒီငါမရှိမှဒိဋ္ဌိကမရှိပါအဲ့မှာအာသဝကအဲ့ဒီငါကအာယုန်တိုင်းယူရှိတယ်။ငါကပါတော့အာယုန်တိုင်းယူရှိတာ။ဒါကြောင့်စိတ်တွေဖြစ်ဖြစ်နေတာပေါ့။အဲ့ငါအာယုန်တိုင်းယူရှိတာကိုအော်ငါမဟုတ်ပါဘူးလားဆိုတော့တမာတိကြီးလည်းကြောက်ဒီအာသဝကယူရှိနိုင်အောင်မလား။ယူရှိနိုင်ပါဘူး။အာသဝမယူရှိလို့ရှိရင်ဝတ္တရားမကျွတ်ဘူးလားကျွတ်သလား။ကျွတ်ပါပါခင်ဗျာ။ခေနံပုရဏံခေနံပုရဏံနဝနတိတံဘောဝံနဝနတိတံဘောဝံဝိရတစိတ်တာဝိရတစိတ်တာယတိတိဝသမေယတိတိဘဝသမေအဲ့လိုဟာဖြစ်သွားမှာပေါ့အဲ့လိုဟာရှိတယ်အဲ့ဒါပြက်တာမှတ်တာဆိုမသူတကာပြောနေကြီးတယ်ပဲဟုတ်တယ်ကိုယ့်အကောဟုတ်မှာဟုတ်တယ်အဲ့လိုဩငါမဟုတ်ပါကလားက
မဟုတ်တော့ပုံတွေလည်းရှိနေတယ်အဲ့ဒါကြောင့်လောဘကလည်းရှိနေကိုယ့်ဟာကိုယ်ကြည့်ပါကိုယ့်ဟာကိုယ်ကိုကြည့်ပါ ဩငါလိုချင်သေးပါကလားကိုယ့်ဟာကိုယ်ဘာလိုချင်လဲဆိုတော့ကိုယ့်ဟာကိုယ်မသိဘူးလားသိသလားသိပါပါဘုရားအဲ့ဒါကိုယူလိုက်ပါမှာပေါ့အဲ့တော့ငါလို့မလို့ရှင်မတော့ဘူးလို့ဆိုရင်ဘာဖြစ်သွားတော့တပ္ပတိဖြစ်ပါကုံသွားတယ်ကိလေသာကိလေသာကုံသွားပါဟာဩငါငါလုတာမဟုတ်ပါလားဆိုတော့ငါရည်ရံငိုလေမဟုတ်ပါလားအဲ့ဒါကိုလုတ်ပြရတယ်ဆိုတော့ငါချင်းနေတော့ဘူးထိုးရဖြစ်သွားတာပေါ့ငါမချင်နဲ့အဲ့ဒါကံတင်ခါရပေါ့လေကိုယ်နှိမ့်ချက်ကြည့်တယ်တရားအဲ့ဒီလိုအနေကြမခံတော့ဘူးဆိုရင်အကုန်ဟန်းသွားတယ်အာတော်နဲ့မနောကံအာတော်နဲ့မနောကံအဲဒီကမာကြီးကိုပြဲရမယ်တရားကြီးကမနောကံကုန်လို့ရှိလို့ရှိရင်အာတော်လည်းကုန်ရပါပဲမဟုတ်ဘူးလားညာပါတာလေးတခုပဲညာပါတာလေးရတယ်လိုချင်တာမရတာကြီးကညာပါတာပေါ့ညာမိစ္ဆာနာလည်းမသိဘူးပေါ့သားရရလည်းမခက်ပါဘူးကြီးသွားတာလည်းအင်းကြီးရှာမလို့လုံကြီးရှာမလို့ခဏရှာမလို့နဲ့ဒါလည်းပြည့်ညတ်တယ်ပဲမရှာမလို့ရှာလို့လည်းဝတ်သွားတယ်ပြီးသွားတယ်ဟာရကားစိတ်ထဲမှာဟိုရှုပ်ပြီးကျုပ်ကျုပ်အဲ့လိုစိတ်ကိုဖြီးထုတ်တတ်ရတယ်ဒါမှအလောဆိုတာကကုံနဲ့ညာနဲ့သုံးမလို့ဒိဋ္ဌိအလိုလိုက်အမိုက်တော်ကားဖြစ်တယ်ကိုယ်ထဲမှာဝင်ထဲမှာအာတော်ကောင်းအောင်ဘယ်လိုလုပ်မတော်ဘူးအော်ငါမဟုတ်ပါကလားသောသံဟောငါမဟုတ်ပါကလားအဲ့လိုများထုံဘူးရဲ့လားခေါ်ပေးရတဲ့တမာဒိဋ္ဌိအဲ့ဒါတမာဒိဋ္ဌိတမာဒိဋ္ဌိဆိုလို့ဆိုအော်ငါမဟုတ်ပါကလားဟောငါမဟုတ်ပါကလားငါကိုမဟုတ်ပါဗလားငါကိုမဟုတ်ပါဗလားငါဥစ္စာမဟုတ်ပါဗလားငါဥစ္စာမဟုတ်ပါဗလားအဲ့လိုဖြစ်သွားတော့အတ္တကလည်းဒိဋ္ဌိမဟုတ်ဘူးလားငါဆိုတာလည်းဒိဋ္ဌိအဲ့ဒါတမာဒိဋ္ဌိနဲ့နှင်းပြတာဟုတ်အဲ့ဒါဝိညာဉ်မှာတမာဒိဋ္ဌိရဲ့ပြောငါမလို့မြင်လာတော့ဘယ်သူဟုတ်တော့ငါမဟုတ်ပါဗျာရတာကဘယ်လိုလုံးမဟုတ်ပါဘူးကဲစားတဲ့ဟာကောမဟုတ်ပါဘူးနာတဲ့ဟာကောမဟုတ်ပါဘူးတရားကြံတဲ့ဟာကောမဟုတ်ပါဘူးဘာသာမဟုတ်ပါဘူးကံအဲအဲ့လိုမှပေါ့အဝိဇ္ဇာကကြံတာအဝိဇ္ဇာပြစ်စရာလူတွေကမထွက်ဘူးလောကထဲကမထွက်ဘူးကအဝိဇ္ဇာကြောင်ကြံလို့ဟုတ်ကဲ့မလားမှန်ပါဗျာတမာတင်ကပိုင်နဲ့ကြံတော့ကမထွက်ဘူးလားထွက်တယ်လားမှန်ပါဗျာသမတိကပါဒဘယ်လိုဟာလုံးပြောစမ်းပြောစမ်းတော့သမတိကပါအဝိဉ္ဇသစ္စာအာရဟာနသစ္စာအဲ့လိုများများပြောရအောင်လုပ်ထားနေကမတင်ကပါစောစမ်းနေကမတင်ကပါဘွဲ့မှာထွက်မြောက်အောင်ကြံခြင်းဆိုကာမတဲ့မဆုံးဘူးလားမှန်ပါဗျာကိုယ်တရားမှာထွက်မြောက်ကြံတာပေါ့ညာဘုရားတော့မကြံဘူးလားကြံလားကြံပါရဲ့ဗျာမင်းတို့လိုကဒုံးကြီးကြီးလုပ်နေဘယ်နဲ့လုပ်မဖေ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 ဘုရားဖေပါခါရဲဘယ်လိုလုပ်ရပါမလို့ကြံနဲ့ကြံနေတာမင်းတို့ကြံရလားကိုယ်တရားမှာထွက်မြောက်ဖို့မကြံပါဘူးမမကြံဘူးလားနေကမတင်ကပနေကမတင်ကပအပြာပါဒတင်ကပအပြာပါဒတင်ကပကဲရှားမရရင်ဘယ်လိုလုပ်မတော့အေးနေပဲဒီတော့ဆွဲစမ်းအေးဒီတော့အဲ့လိုဆိုပြီးသွားတဲ့ဟာကိုဒါကလည်းမရတာရှားမရတာမတွေ့ကြအောင်ကြားနေဘယ်ကားကတွေ့အဲ့လိုစိတ်ကြီးမောအောင်လုပ်ကြတယ်အပြာပါဒသင်္ကပ္ပလုပ်ကြပလားလုပ်ကြပါဘူးခင်ဗျာနေကမသင်္ကပ္ပကိုလုပ်ကြပလားကာမဂုဏ်နဲ့စိတ်ကူးနေတယ်ဟုတ်ကဲ့လားငါမမဟုတ်ပဲငါမမဟုတ်ပဲအဲ့လိုလိုပြန်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာသူက
အဘိဓါကြီးကျမ်းနေမဟုတ်လားအဘိဓါကျမ်းနေဗျာပါဒကျမ်းနေငါလို့ကျမ်းနေမနောကနဲ့အတူတူပဲအဲလက်ကျမ်းလာမျိုးအဲနိကမသင်္ကပ္ပကအဲ့ဒါနဲ့ကြောင်းမြန်ကျမ်းလိုက်အဲနိကမသင်္ကပ္ပဖြစ်သွားတာပဲအေငါမဟုတ်ပါပဲသောဇံအေငါမဟုတ်ပါပဲငါမမဟုတ်ပါပဲလားငါမမဟုတ်ပါပဲလားအဲ့လိုပြန်ပြန်လုပ်ရတယ်ဒီဒီဒိဋ္ဌိကြီးကဝန်ထဲမှာကျမ်းနေတယ်ဒိဋ္ဌာတဝါကြီးဘာကြီးရောဒိဋ္ဌာတဝါပါဗျာအဲ့ဒီဒိဋ္ဌာတဝါကိုအရင်ဖြုတ်ပြီးမှကာမတဝါကနဲမှာညာပါဇာလည်းနဲမှာအဘိဓါနဲ့ညာပါဇာကမနောကံအဲဒိဋ္ဌိကမနောကံလည်းပါတယ်အတဝါမှာလည်းပါတယ်ခန္ဓာညာပညာကတကိုပိတ်တတ်နေတာသိရလားနင်တို့မနောကံကလည်းမိစ္ဆာဒိဋ္ဌိကြီးနဲ့မနောကံကလည်းဘာကြီးနဲ့တော့မိစ္ဆာဒိဋ္ဌိကြီးနဲ့ပါဘာတော်ကလည်းဘာကြီးနဲ့တော့မိစ္ဆာဒိဋ္ဌိကြီးနဲ့ပါဘုရားဘာဖြစ်အောင်တတ်နေတဲ့ထင်တော့အဘိဓါနဲ့ဗျာပါဒဖြစ်အောင်လုပ်နေတယ်ဘာဖြစ်အောင်လုပ်နေတော့မိစ္ဆာဒိဋ္ဌိဗျာပါဒဖြစ်အောင်လုပ်နေတာအဲ့လိုခရုစိုက်ပါလို့ဆိုမှဒီမြဟာကြီးတော့ခရုစိုက်အဘိဓါနဲ့ဗျာပါဒဖြစ်အောင်ဘယ်လိုလုပ်တော့မေတ္တာတည်းကဘာတော့မနောကံပါဗျာ။နင်တော့အနှိမ့်ဆက်ဆုံးကဘယ်လိုလုံးပါဗျာ။အဲ့ဒီမနောကံပေါ့။တွေ့ပါလား။တွေ့ပါဗျာ။မရလို့ညင်တာဘယ်လိုလုံးပါဗျာ။အဲ့မနောကံနေပေါ့။နင်တော့လိုချင်တာဒီမှန်မှန်လည်းမနောကံနေပြီလေ။ဘယ်လိုအနှိမ့်ဆက်ဆုံးလုံးသင်္ခါရအနိစ္စအဲကံကအနိစ္စဆုံးအဲ့ဒါမှဒုက္ခသစ္စာပေါ်လာတယ်တန်တင်္ခါရဒုက္ခသစ္စာအဝိဇ္ဇာတဏှာကြောင့်ဖြစ်တဲ့ဟာပဲမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီဒုက္ခသစ္စာဒုက္ခသစ္စာလို့မသိဘူးမသိတာဘယ်သူဆုံးဆိုအဝိဇ္ဇာပဲပြန်ဖြစ်တာပဲဩငါမဟုတ်ပါပဲဆိုအဝိဇ္ဇာကြီးရဲ့ရှိသေးလားမရှိပါဘူးဗျာအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရပဲနင်တို့မှတ်မိလားကိုယ့်အကိုယံထောင်မှကိုယ်ကတော့ရံမထောင်ဘူးသူတကသွားသွားပြီးထောင်နေတာခေကလာအာရောကုန်နေထောင်တတ်ပလားကိုယ်ကရံထောင်ရွတ်ရွတ်လဲဒီလိုပဲကိုယ်ကကိုဝန်ရကြည့်နေတာနဲ့ကိုယ်ကနဲ့ညာနဲ့ပေါ့အဲ့ဒီတမာတိတ်ကြီးဆိုလိုက်တာအဲ့လိုတော့ထောင်လာဘူးတမာတိတ်ကြီးလို့မှတ်လိုက်ရရင်ဘာလဲမရှိတော့ဘူးအဲ့ဒါဘာမှလို့လုံးမစင်လာကြည့်တော့တမာသတိက30ဘုံကိုလွန်နေတရားတမာသတိကဘာတရားတော့30ဘုံကိုလွန်နေတရားပါဗျာအမိမပတိပဓာတိအတွန်းလားမောင်းအပြင်းလားမဟုတ်ဘူးဟုတ်ဟုတ်လားမို့လားအလဲကောင်ကမိမပတိပဓာတိသူပဲသာကြည့်တာဘုရားဒီမှာဘုံပဲဘုရားခေါ်တာကအနည်းတစ်ထောင်ကကျွေးကြော်တော့တစ်ထောင်ကနေပြီးဘုရားကြီးလုံနေတာကိုနည်းဘူးကျုံတော့သူ့ကိုဇွန်နိုင်နေတာတမာဒိဋ္ဌိပေါ့မဇွန်နိုင်မှုတခါလဲတမာဒိဋ္ဌိလို့ပြောတာလေနော်ဟမ်ပြန်လိုက်ရတာတခါလဲဒီရတဲ့အပြင်ပြမယ်ဆိုတဲ့အပြင်ခေါ်ပြီးအကုန်တော့ဟောတဲ့လူကျမ်းလာနေနေဟဲ့သူ့ဘုလို့ခံနေတာဝိုင်းပြီးတော့ကိုတွေ့သူကလဲသွားတာပဲသိကြည့်နေမင်းတို့ဘာလုပ်ကြတော့ဘာလို့ဘာလဲသူကကံကုံအောင်လုပ်တယ်။တမာတဲ့ညီမပါပဲဘယ်လိုကုံလို့ဖြစ်မလို့။ဝိဇိယနဲ့လုပ်တယ်၊တပနဲ့လုပ်တယ်တခါရ။မိဘတော့မိဘတဲ့ဝန်းနေတယ်။မိဘတဲ့ဘောနေတဲ့ကောင်၊မိနေကောင်ကြီးပြစ်စာတပတဲ့။ဒါတော့မိရတယ်။နေရတဲ့ပူဘေးကမိဘကြီးကပိုးပြစ်လိုက်တာလေသွေးလေး၆ပုံလုံးလုပ်တာ။သွေးလေး၆ပုံတော့သွေးလေးမထွက်တော့ပြစ်လိုက်တာလေကုံတော့ဒါကမှဟိုအဘွားမအရှင်ဘုရားဘိုးတော်ကြီးဒါပဲနဲ့ဒိုးလိုရတော့မဖြစ်သေးဘူးအဲ့လိုကြံတဲ့သူရယ်စီသေးတယ်ဘောပြပထမတန်းအာသူတို့အားဒီခါကျရင်လူတွေလာပြီးတော့အာခရော့ကြနေမယ်အပြေးမှုတွေလောက်ကြနေမယ်ရှင်မရှင်ဘုရားမမြားရင်ကောင်းနေသွားသူရယ်လာကြတာလာကြီးမင်းသွားမှာဟောတော့ဖះကတခါတည်းပြင်နေရဆုံးလာသွားတယ်ပြီးတော့ဟောအာသူကပရိယေဒီခံနေလုပ်ပြီးတော့ဟာဒ
ဒီပေါ်လိုက်တာလာတခြင်းလိုက်တာကိုမလာဘူးတဘဲပါနေတော့ကဲဒါအနိစ္စကောင်ဒုက္ခကောင်ဆိုစမ်းအနိစ္စကောင်ဒုက္ခကောင်ရှင်းအောင်နှလုံးသွားရှင်းအောင်နှလုံးသွားအဲ့တော့ကိုအဟုတ်ကြီးလုပ်နေတယ်ညာသူတော်ဘောကြီးရှင်မောစောကြီးဘုလိုဘွားစောဘောကောင်ကြီးခင်းရတယ်ရေဆိုတော့ပေါင်းစင်းပေါက်ဘဲမှမီးမီးချော်လို့မရအောင်မိရတုံညာဆန်းလို့ခန်းတော့မိလုံနေလာပြီ။ပေါ်မှာချင်းကခွဲလို့မိရရှိုးလို့မရဘူး။နှုတ်တော်ကလည်းနှုတ်တော်ပြန်ရှိုးပေးတယ်။အဲ့ဒါဘယ်လိုရှိုးပေးရခြင်းတော့ဒီသောတာဒီသောတာဒီသောတာသမ္ထလုပ်ပေးတာကတည်းပေါ်မှာမိရဖြစ်သွားတာ။ဟိုကနာဒီတော့မှမိရရှိုးနေကြတာအဝတ်ကမပါဘူး။ချမ်းတော့လေချမ်းနဲ့ပြောတယ်အဘအနိစ္စကောင်ဒုက္ခကောင်ဆိုဘယ်လိုဖြစ်လို့လဲပြန်မမသိပါဘူးဒါမောဟကပုံနေတာပုဂ္ဂိုလ်ကဘာဖြစ်လို့ပြန်မမသိဘူးသင်နေရဟိုလိုလဲလုံလဲမလာဘူးဒါနဲ့သင်ဘောလုံးမှာဘိုးကြီးတယ်မူကြီးတယ်ဒီစက်ထဲကဒါပေမဲ့ငါတို့ဆိုတော့ညာတော့မဖြစ်ဘူးသူကအဲ့လိုဆော့နေတာဘယ်လိုဖြစ်မလို့ပြောစမ်းဆဲခတ်တဲ့တုံးခုံလိုက်တဲ့ဟာဆဲခတ်တဲ့ဟာကြီးစားရိုက်လိုက်တဲ့ဟာသွေပြစ်လိုက်တဲ့ဟာငင်းငင်းကမနေဘူးဘယ်နဲ့ပါဘာသိကူးမလို့ဟိုကတုံးလုံးနဲ့လဲပြီးတော့ပင်ပင်လေးနဲ့မှတံခုံစားဒီလိုမှသိကူးလို့ရတာဘယ်သူတို့မှဟိုလှုပ်ဒီလှုပ်လှုပ်နေဘယ်လိုညာကကဖြစ်မလို့အဲ့လိုမဖြစ်တာကိုကျွန်တော်ဘုရားလို့ထင်တာ။ဘုရားမြတ်စွာဘုရားကတော့သက်ခုမျက်စိမြင်နေတာကဘောကအရှင်းသာမြင်တာ။ဘာသာမြင်တော့အရှင်းသာမြင်တာပါဘုရား။မျက်စိကမြင်အရှင်းမြင်မျက်စိကမြင်အရှင်းမြင်လူမြင်အာတဝလူမြင်အာတဝလူတို့ကိုသိတဲ့မထားဘူး။ဖြောင်းမလားအာတဝ။အတော့မပြောင်းဘယ်လိုလုပ်မတော့လူတွေကိုသိခဲမထားဘူးသိခဲမထားဘူးဆိုတာညာနဲ့မှထားတယ်ရေးမိလားသိကမြင်နေရမဟုတ်လားလူတွေကိုညာနဲ့ဆိုလူမဟုတ်တော့ဘူးမျက်စိနဲ့မြင်အစင်းမြင်မျက်စိနဲ့မြင်အစင်းမြင်ပြီးတော့ကောလူမြင်အာတဝါကလူမမြင်ဘယ်လိုလုပ်ကြည့်မတော့ဘူးဘာမှတမာဒိဋ္ဌိလို့ဆိုလိုက်ပါသမာဓိတိဆိုတာဆိုလိုက်ပါသမာဓိတိဆိုတာဆိုလိုက်ပါသစ္စာလေးပါမြင်တည်းသစ္စာလေးပါမြင်တည်းဒီခါရဲကိုသစ္စာကိုရောက်သွားတယ်တဏ္ဍုက္ခဆိုတော့တဏ္ဍောင်းကတမှုရိယပေါ့အဝိဇ္ဇာသူတို့တစ်ခုသာမရှိတာကနိရောဓပေါ့မဟုတ်ဘူးလားမနောကံမရှိတာနိရောဓပေါ့အနတ္တလို့ဆိုလိုက်တော့မောင်နာဘုရားပဲလားဆိုတော့ပြုံးမလားမရှိပါဘူးဒီတော့မက္ကကအကြောင်းပေါ့သစ္စာလေးပြန်ဒီကသူ့သွားကဲတော်ကြောင်းဆိုသာသာ